မော်ပြင်းနယ်ရွှေမြို့နယ်ကျောင်းရွာကျေးရွာအတွင်17မှ21ရက်မိုးလယ်ပိုင်းကလက်လုတ်စိန်ပြောင်းကျောင်းရောက်ပောက်ကွဲမှုကြောင့်ဒေသခံပြည်သူ၅ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းဒေသခံတွေထံကသိရပါတယ်။17မှ21ရက်နေ့မိုးလယ်3နာရီဝန်းကျင်ခန့်ကအင်အား30ခန့်ရှိတဲ့လက်နက်ကိုင်တွေကဲနီကျောင်းရွာလက်အတိုင်းမော်တော်ယာဉ်နှစ်စီးနဲ့ကျောင်းရွာကျေးရွာအနီးရောက်ရှိလာပြီးလက်လုတ်စိန်ပြောင်းန
kejang tita kenta uga piaware. Shuare ponalong jayo pakwera. Shuada nga u ponza tima teyari yatware. Taroko jang yuan dine se yungo posang tabi sekuta mu pita ware lo lakang tita kanga celeb yaware. Elo lena kainuga lelo same piang ne piakamu api. Lojo yi tapwene. Napa apian lamp piakamu piapwa kebira now. Lena kainui. Kenny jiyuabago piale sokwa tware lo tita kenuye piaja jetu eya tiaware.